ဘယ်လိုပြောမလဲဒါ revolution တစ်ခုပဲဗောနော်ဒီဖုန်းလောကထဲမှာဘာလို့လဲဆိုတော့ဟိုငါမနစ်အသွင်ပြီးတော့နှစ်နာရီဖုန်းပြောဆိုတာဒါဟိုအရင်တော့ဆိုစင်းအောင်စဉ်းစားဖို့ရဟာမျိုးလေအဲဒါဆိုခုနောက်ပိုင်း feature တွေအရင်မြင်လာဟိုဖုန်းဂိမ်းနေနေနဲ့တော့ဖုန်းပြောလို့ရတယ် messenger တွေပဲပြန်လို့ရပြီးရင်